ပြည်သူများအားလုံးပဲမင်္ဂလာပါရှင်။နိုဝင်ဘာလ15ရက်နေ့မစ္စမာနျူးစ်အာဝါမစ္စမာနေကင်းသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျမကျူချမ။အခုကြည့်ရှုကြရမယ့်သတင်းတွေကတော့ပလဲမြို့သိမ်းတိုက်ပွဲကနေတော်လင်းရေးပူးပေါင်းတပ်တွေပြန်လည်ဆုတ်ခွာခဲ့တဲ့သတင်း။အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာသတင်းထောက်200ကျော်ဖမ်းဆီးခံရတဲ့အကြောင်းပရုတ်ဆောင်ရောင်းရဲ့နေအိမ်ကိုမြို့ပြပျောက်ကြားအဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းနဲ့ထရမ်လာထမားခရစ်ပတိုငွေကြေးလုပ်ငန်းတွေပြန်လည်ကောင်းမွန်လာနိုင်တဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါရှင်။အနောက်မြောက်တိုင်းစစ်ဌာနချုပ်နာမခနဲ့မိုင်40နီးပါးကွာဝေးတဲ့ပလဲမြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီကလေကြောင်းကနေအပြင်းထန်တိုက်ခိုက်ပြီးအင်အားဖြည့်တင်လာတဲ့အတွက်ကြောင့်မို့လို့တော်လရေးပူးပေါင်းတပ်တွေကမြို့ကနေပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။ပလဲမြို့ရဲစခန်းနဲ့မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးမှတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဗမာအမျိုးသားတော်လှန်ရေးတပ်မတော် BNR နဲ့အတူဂျန်စီလူငယ်မျိုးဆက်တပ်တော် GZA Southern YSO PDF ပူးပေါင်းတပ်တွေကပြီးခဲ့တဲ့တနင်္လာနေ့နိုဝင်ဘာ17ရက်နေ့မနက်ပိုင်းမှာအပြင်းထန်စတင်တိုက်ခိုက်ခဲ့တာပါ။ဒါပေမဲ့နိုဝင်ဘာ17ရက်နေ့မှာမှစတင်တိုက်ခိုက်တာမျိုးမဟုတ်ပဲအစိုးပိုင်းကတည်းကတိုက်ခိုက်နေခဲ့ပြီးတော့အဲဒီနေ့မှာမှအပြင်းထန်စတင်ခဲ့တာလို့ BNR ခေါင်းဆောင်ပူနကာကပြောပါရယ်။မြို့နယ်ထွေအောင်ရုံစီးနှင်းတိုက်ခိုက်မှုမှာစစ်သုံးပန်းတချို့ဖမ်းမိခဲ့တယ်လို့ပလဲမြို့ခံတချို့ကဆိုပါရယ်စစ်ကောင်စီကတိုက်ပွဲပထမနေ့မနက်ပိုင်းကစပြီးတော့လေကြောင်းကနေအပြင်းထန်တိုက်ခိုက်ခဲ့ပြီးတော်လေးပူပေါင်းတပ်တွေကမနေ့ကနိုဝင်ဘာ14ရက်နေ့ညနေမှာတော့ပြန်လည်ဆုတ်ခွာခဲ့ကြရတယ်လို့သိရပါရယ်ပထမနေ့တိုက်ပွဲအတွင်းမှာပလဲမြို့ကိုအတိုင်းအတာတစ်ခုအထိထိန်းချုပ်နိုင်ပြီလို့ BNR ခေါင်းဆောင်ဘူနကာကပြောပေမဲ့နောက်ဆုံးအခြေအနေနဲ့ပတ်သက်လို့ BNR ကသတင်းထုတ်ပြန်တာမျိုးမရှိသေးပါဘူးမနေ့ကနိုဝင်ဘာ14ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီကပလဲမြို့ပေါ်ကို MI-17 နဲ့၄ခေါက်စစ်ကူပို့လာတာကြောင့်တိုက်ပွဲဝင်ရဲဘော်တွေပလဲမြို့ပေါ်ကနေဆုတ်ခွာပေးလိုက်ရတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။စစ်ကောင်စီလေကြောင်းတိုက်ခိုက်မှုတွေအတွင်းမှာထွေအုပ်ရုံကနန်းစီဒီယံဝန်ထမ်းတချို့နဲ့ဒေသခံတချို့တိစုံခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲလေးရက်တာအတွင်းမှာလေကြောင်းကနေပုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားတွေထိခိုက်သေးဆုံးပြီးပြည်သူပိုင်းနေအိမ်တွေဌာနဆိုင်ရာအဆောက်အုံတွေလည်းပြိုကျပျက်စီးမီးလောင်ခဲ့တယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။စစ်ကောင်စီကမြေပြင်ကနေလည်းစစ်ကြောင်းထိုးနေတာကြောင့်ပလဲမြို့ပေါ်နဲ့အနီးကျေးရွာ12ရွာလောက်ကဒေသခံပြည်သူ1000လောက်ဟာနေရက်ကနေစွန့်ခွာထွက်ပြေးတိမ်းရှောင်နေကြပါတယ်။စပေးရှောင်တွေကိုပလဲမြို့နယ်ထဲမှာရှိတဲ့ကျေးရွာတွေအပြင်မြန်မြို့နယ်၊ဆလင်းကြီးမြို့နယ်၊ရင်းမပင်မြို့နယ်စတဲ့ကျေးရွာတွေမှာလည်းသွားရောက်ခိုးလုံနေကြရတယ်လို့ပလဲမြို့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီလေကြောင်းတိုက်ခိုက်မှုကြောင့်တော်လင်းရဲရဲဘော်တချို့ကြာဆုံးခဲ့ရပြီးဒဏ်ရာရတဲ့သူတွေလည်းရှိခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းပလဲမြို့ကိုကာကွယ်ရေးတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ပေမဲ့လက်နက်ခဲယံမလုံလောက်တဲ့အတွက်ပြန်လည်ဆုတ်ခွာပေးခဲ့ရတယ်လို့သိရပါတယ်ရှင်။စတားအနာသိမ့်ပြီးတော့လင်းနှစ်နေပါကာလအတွင်းမှာသတင်းထောက်215ရောက်ဖမ်းဆီးခံရပြီး54ရောက်ထိန်းသိမ်းခံရဆဲဖြစ်တယ်လို့လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အရေးလှုပ်ရှားနေတဲ့အသံအဖွဲ့ကမနေ့ကနိုဝင်ဘာ14ရက်နေ့မှာထုတ်ပြန်ပါတယ်2021ခုနှစ်ဖေဖော်ဝါရီလကနေ2024ခုနှစ်အောက်တိုဘာလကုန်အထိစည်ရင်းနေအရာဖန်ဆီးခံရတဲ့သူတွေအထက်မှာအမျိုးသမီး26ရောင်းနဲ့အမျိုးသား189ရောက်ပါဝင်ပြီးတော့ပြန်လည်လွတ်မြောက်လာတဲ့သူကတော့155ရောက်ရှိတယ်လို့လည်းဖော်ပြထားပါတယ်။အနာသိမ့်ပြီးတဲ့နောက်မှာသတင်းထောက်17ရောက်သေဆုံးခဲ့တဲ့အပြင်ဖမ်းဝရမ်းထုတ်ခံထားသူ56ရောက်ရှိနေပြီးစစ်ကောင်စီဟာသတင်းမီဒီယာအခွင့်အရေးကိုချိုးဖောက်ဖိနှိပ်နေစေဖြစ်တယ်လို့လည်းရေးသားထားပါတယ်။ရှမ်းပြည်နယ်မှာသတင်းတောက်2ရောက်သတင်းယူရင်လက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရခဲ့တယ်လို့မွန်ပြည်နယ်မှာလည်းတန်လွင်တိုင်းသတင်းတောက်ရဲ့နေအိမ်ကိုစစ်ကောင်စီကချိတ်ပိတ်ခဲ့တယ်လို့အသံအဖွဲ့ကထုတ်ပြန်ပါတယ်။2024အောက်တိုဘာလထဲမှာပဲကချင်လွတ်မြောက်ရေးတပ်မတော် KIA ကတလားကျော်ကြာဖမ်းဆီးထားတဲ့ဖားကန့်အခြေစိုက်သတင်းသမား2ယောက်ကိုပြန်လွှတ်ပေးခဲ့ပါတယ်။ဒီသတင်းတောက်တွေကို KIA ကပြန်လွှတ်ပေးခဲ့ပေမဲ့လည်း KIA အနေနဲ့သတင်းတောက်တွေအတွက်သတင်းရယူဖြန့်ချီပိုင်ခွင့်ကိုအာမခံပေးဖို့လိုအပ်ပြီးသတင်းရေးသားတွေအတွက်ဖမ်းဆီးအရေးယူတာတွေဆက်မလုပ်သင့်ဘူးလို့လည်းနဲ့ထောက်ပြထားပါတယ်။နယ်စည်းမခြားသတင်းတောက်များအဖွဲ့ RSF ရဲ့2024ခုနှစ်ကမ္ဘာသတင်းမီဒီယာလွတ်လပ်ခွင့်ညွှန်ကိန်းမှာမြန်မာနိုင်ငံဟာနိုင်ငံပေါင်း180မှာအဆင့်181အဖြစ်သတ်မှတ်ခံထားပြီးတော့အန္တရာယ်အများဆုံးအဆင့်မှာရှိနေပါတယ်ရှင်။ဆလပီရန်ကုန်တိုင်းရန်ကင်းမြို့နယ်ရုပ်ရှင်သရုပ်ဆောင်ရန်အောင်ရဲ့နေအိမ်ကိုမနေ့ကနိုဝင်ဘာလ14ရက်နေ့မှာပြင်းအားပြော့မိုင်းနဲ့တိုက်ခိုက်ခဲ့တယ်လို့မြို့ပြပျောက်ကြားအဖွဲ့တစ်ဖွဲ့ဖြစ်တဲ့ Dark Shadow အဖွဲ့ကထုတ်ပြန်ပါတယ်။သရုပ်ဆောင်ရန်အောင်ဟာစစ်ကောင်စီကိုထောက်ခံအားပေးနေတဲ့သူဖြစ်တာကြောင့်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။ပထမဆုံးအကြိမ်သတိပေးတဲ့အနေနဲ့အားပြော့တဲ့အမိုင်းကိုသုံးပြီးတိုက်ခိုက်ခဲ့တာကြောင့်ထိခိုက်မှုတစုံတရာမရှိခဲ့ဘူးလို့လည်းအဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်။တရုတ်ဆောင်ရှာအောင်ဟာပြည်သူတွေကိုနေစဉ်ဒုက္ခပေးနေတဲ့စစ်ကောင်စီကိုထောက်ခံအားပေးနေတဲ့အမှုပညာရှင်ဖြစ်တာကိုသတင်းနဲ့လူမှုကွန်ရက်ဆက်မင်နာတွေမှာထင်ထင်ရှားရှားတွေ့နေရတယ်လို့လည်းဆိုပါရယ်။န
နေရင်တိုက်ခိုက်ခံရတာနဲ့ပတ်သက်ပြီးတော့တရုတ်ဆောင်ရှာအောင်ကတော့တစုံတရာတုံ့ပြန်ထားခြင်းမရှိသေးပါဘူး။မနေ့ကတော့တရုတ်ဆောင်ရှာအောင်ဟာအကျိတ်20မြောက်မြန်မာနိုင်ငံရုပ်ရှင်အစီအယုံအနုပညာရှင်တက်ပညာရှင်တွေစုပေါင်းပုံကထိန်ကိုတက်ရောက်နေတယ်လို့သူ့ရဲ့လူမှုကွန်ရက်မှာဖော်ပြထားပါတယ်။နိုဝင်ဘာလ10ရက်နေ့ကတရုတ်နိုင်ငံမဲခေါင်အစည်းအဝေးကနေပြန်လာတဲ့စစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမြောင်းလှိုင်ကိုတရုတ်ဆောင်ရှောင်းအပါအဝင်အနုပညာရှင်တချို့ကနေပြီးတော့လေးစိတ်မှာတွားရောက်ကြိုဆိုခဲ့ကြပါတယ်။စစ်ကောင်စီကိုထောက်ခံနေတဲ့အနုပညာရှင်တွေကိုလည်းသတိပေးကြောင်းနဲ့ပြည်သူတွေအနေနဲ့စစ်ကောင်စီတပ်သားတွေရဲတွေပြူစောတီတွေစုဝေးတဲ့နေရာတွေကိုမသွားကြဖို့လေဒက်ရှဲရိုအဖွဲ့ကမျက်တာရက်ခံထားပါတယ်ရှင်။ရန်ကုန်တိုင်းဘက်ကသတင်းနဲ့ပဲဆက်ပါမယ်။ရန်ကုန်တိုင်းလှိုင်သာယာမြို့နယ်မြားစိန်ရောင်စက်မှုဆုံမြားစပယ်လမ်းမှာရှိတဲ့တရုတ်နိုင်ငံသားပိုင်း Charik Babu စက်ရုံမှာစက်ရုံဒါရိုက်တာဆိုတဲ့သူကအမျိုးသမီးဝန်ထမ်း2ယောက်ကိုကိုတိလက်ရောက်ကျူးလွန်မှုနဲ့လောက်ကလာစာအပြည့်မပေးတဲ့အတွက်စက်ရုံလောက်သား200လောက်က၈ရက်ဆက်စန္ဒာပြနေပြီးသူတို့လိုလားချက်တွေကိုတောင်းဆိုနေကြပါတယ်။ Charik Babu စက်ရုံကပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ညနေမှာဝန်ထမ်းတွေကိုစုကြည်ပေးမယ်လို့ပြောထားပေမဲ့လည်းမပေးတာကြောင့်ဝန်ထမ်းအမျိုးသမီး2ယောက်ကတခြားလုပ်သားတွေကိုအချိန်ပိုမစင်းမဲပြန်ဖို့တွားခေါ်တဲ့အချိန်မှာစက်ရုံဒါရိုက်တာမစ္စတာဝန်ရှီဂျွန်းဆိုတဲ့သူကအဲ့ဒီအမျိုးသမီး2ယောက်ကိုလက်မောင်းကနေကင်ဆယ်ပြီးတော့တွန်းထောက်ခဲ့တာကြောင့်အဲ့ဒီလုပ်ရအပေါ်မကျေနပ်လို့ဆန္ဒပြမှုစတင်ခဲ့တာလို့စက်ရုံလုပ်သားတယောက်ကပြောပါရယ်။စတင်ဆန္ဒပြခဲ့တဲ့နိုဝင်ဘာလ6ရက်နေ့မှာပဲကိုတိလက်ရောက်ကျွလွန်ခံရတဲ့အမျိုးသမီး2ယောက်အပါအဝင်14ယောက်ကိုအလုတ်ကနေထုတ်ပေးခဲ့တာကြောင့်အလုတ်သမား900လောက်ကမစ္စတာဝန်ရှီဂျွန်းကိုအလုတ်ကနေထုတ်ပေးဖို့အလုတ်ထုတ်ခံရတဲ့သူတွေကိုပြန်လည်အလုတ်ခံဖို့အပါအဝင်အချက်18ချက်ကိုတောင်းဆိုခဲ့တာဖြစ်ပါတယ်။ Charik Babu စက်ရုံဟာတရုတ်လူမျိုးပိုင်း Charik Company ရဲ့လုပ်ငန်းဖြစ်တယ်လို့ဆန္ဒပြလုပ်သားတွေကပြောပါတယ်။မနေ့ကနိုဝင်ဘာလ14ရက်နေ့ညနေအထိစက်ရုံဘက်ကနေဖြည့်ရှင်းမပေးသေးလို့ဆက်လက်ဆန္ဒပြနေတယ်လို့သိရပါတယ်။စနပြဆက်ရုံလုပ်သားတွေကလက်တလောဖြစ်နေတဲ့ပြဿနာကိုမြန်မာနိုင်ငံအထွေထွေအလုပ်သမားတမကများအဖွဲ့ချုပ် FGWMC ကိုလည်းတင်ကြားထားတယ်လို့သိရပါဗျ။နောက်ဆုံးကြားသိရတဲ့အခြေအနေတွေအရစနပြတောင်းဆိုနေတဲ့လုပ်သားတွေကိုဆက်ရုံဘက်ကတရားစွဲဆိုမယ်။စက်ကောင်စီလက်အောက်ခံရဲတွေကလည်းလူစုလူဝေးပြုတ်လုတဲ့အတွက်အရေးယူနိုင်တယ်ဆိုပြီးတော့စနပြကောင်းဆောင်တွေကိုကိုယ်ရေးအချက်လက်တွေကိုယူထားတယ်လို့ FGWM ပြောရေးဆိုခွင့်ရှိသူမတ်အိတ်ကပြောပါဗျ။ဒါအပြင်ဆန္ဒပြလုပ်သားတွေနဲ့အတူရက်တီဝန်းရံနဲ့နေစာလုပ်သား30ကျော်ကိုလည်းစက်ရုံဘက်ကထပ်မံအလုပ်ထုတ်လိုက်တယ်လို့မတ်အိတ်ကဆိုပါရယ်။အခုဖြစ်စဉ်နဲ့ပတ်သက်လို့ FGWM ကအပြည်ပြည်ဆိုင်ရာအလုပ်သမားရေးရအဖွဲ့ ILO ကုန်သည်ကြီးများအသင်းတွေကိုတိုင်စာပို့ထားတယ်လို့ဆိုပါရယ်။စတင်ဆန္ဒပြတဲ့အချိန်ကစက်ရုံထဲမှာအလုပ်လုပ်နေတဲ့လုပ်သားတွေနဲ့နေစာလုပ်သားစုစုပေါင်း900ဝန်းကျင်လောက်ဆန္ဒပြခဲ့ပြီးနိုဝင်ဘာ9ရက်နေ့မှာစက်ရုံဘက်ကအလုပ်ဖြုတ်မယ်ဆိုတဲ့ချိန်ချောက်မှုတွေကြောင့်ဆန္ဒပြလုပ်သား300ဝန်းကျင်ကလုပ်ငန်းခွင်ပြန်လည်ဝင်ရောက်ခဲ့ပြီးတော့ကျန်တဲ့200ဝန်းကျင်နဲ့ဆက်လက်ဆန္ဒပြနေကြတာပါ။လက်ရှိမှာနေစာလုပ်သား300ဝန်းကျင်နဲ့လုပ်ငန်းခွင်ကိုဆက်လက်လည်ပတ်နေတယ်လို့သိရပါတယ်ရှင်။ပြည်တွင်းသတင်းတွေပြီးမှာတော့နိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးချင်ပါတယ်။ထရမ်လက်ထက်ကခရစ်တိုငွေကြေးလုပ်ငန်းတွေပြန်လည်ကောင်းမွန်လာနိုင်တဲ့သတင်းမှာဒီသတင်းအကြောင်းအရာအပြည့်အစုံကိုမန်ကူခတ်တာကဆက်လက်တင်ဆက်ပေးမှာပါရှင်။ဩဇာကြီးမာတဲ့ထောက်ခံသူတွေကခရစ်တိုငွေကြေးကိုလိုလားသူတွေဖြစ်ကြလို့ထရမ်ပြန်လည်ရွေးကောက်ခံရာကြောင့်ခရစ်တိုငွေကြေးလုပ်ငန်းတွေပြန်လည်ကောင်းမွန်လာနိုင်ပါတယ်။ပေးကွန်ပေါ်ပေါက်လာပြီးတဲ့နောက်နှစ်အတန်ကြာခေတ်ကောင်းခဲ့ရတဲ့ခရစ်တိုငွေကြေးလုပ်ငန်းကအရှုပ်တော်ပုံတွေနဲ့တင်းကျပ်တဲ့စီးမြန်းတွေကြောင့်ကျဆင်းသွားခဲ့ပါတယ်။ထရမ်ပြန်လည်ရွေးကောက်ခံရလို့ဈေးကွက်မှာကောင်းမွန်တဲ့တုံ့ပြန်မှုတွေရှိခဲ့ပြီးဘစ်ကွိုင်းကတစ်ပတ်အတွင်း25ရာခိုင်နှုန်းကျော်တက်လာပြီးပထမဆုံးအကြိမ်ဖြစ်ဒေါ်လာ9000ကျော်သွားခဲ့ပါတယ်။ရွေးကောက်ခံသမရအရင်ကဒစ်ဂျစ်တယ်ငွေကြေးတွေကိုစန့်ကျင်ခဲ့ပေမဲ့ကိုယ်စလဲလောင်းအနေနဲ့အမေရိကန်ကိုကမ္ဘာခရစ်တိုငွေကြေးမြို့တော်ဖြစ်လာစေရမယ်လို့ကြေညာခဲ့တဲ့အတွက်ခရစ်တိုငွေကြေးကဏ္ဍကနေဘန်နာရီနဲ့တခြားပံ့ပိုးကူညီမှုတွေအများကြီးရခဲ့ပါတယ်။ခရစ်တိုငွေကြေးနဲ့ဆက်ဆက်နေတဲ့အဖွဲ့တွေကအခုနှစ်ရွေးကောက်ပွဲအတွက်ဒေါ်လာ245တန်းခန့်သုံးစွဲခဲ့တယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကပြောကြားခဲ့ပါတယ်။ထရန့်ကအထက်အစိုးရရာထူးတွေအတွက်ခရစ်တိုငွေကြေးကျွမ်းကျင်သူတွေကိုရှာဖွေနေပြီလို့ Washington Post မှာဖော်ပြခဲ့ပါတယ်။ထရန့်ရဲ့ယင်းနှီးဆောင်လူတွေဖြစ်ပြီးခရစ်တိုငွေကြေးကိုလိုလာတဲ့ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်အီလွန်မတ်ခ်နဲ့အလားအလာရှိတဲ့ကျွမ်းကျင်သူအများအပြားကယင်းနှီးကြပါတယ်။ထရန့်ရဲ့အဓိကရွယ်ချက်တွေကတစ်ခုကခရစ်တိုငွေကြေးကိုမလိုလားတဲ့ Stock ကုန်စည်တိုင်း SEC ဥက္ကဋ္ဌ Gray Gensler ကိုဖယ်ရှားရေးဖြစ်ပါတယ်။အစလာငွေကြေးတသိခံလက်မှတ်တွေဖြစ်တဲ့ stock နဲ့ငွေချေးစာချုပ်တွေလိုရှင်းရှင်းလင်းလင်းစီမင်းစည်းကမ်းတွေမရှိတာကြောင့် Gray Gensler ကဒစ်ဂျစ်တယ်ငွေကြေးတွေကိုတင်းတင်းကြပ်ကြပ်ထိန်းချုပ်ခဲ့ပါတယ်။ Binance, Coinbase, Kraken စတဲ့တင်းငယ်တဲ့အစပျိုးလုပ်ငန်းတွေအပါအဝင်အဓိကဒစ်ဂျစ်တယ်ငွေကြေး platform တွေကို SEC ကတရားစွဲဆိုမှုတွေပြုလုပ်ခဲ့ပါတယ်။
ဆီမင်းပြောင်းလဲမှုတွေကြောင့်ဒီဂျစ်တယ်ငွေကြေးလုပ်ငန်းပိုင်းကိုယင်းနှစ်မြောက်နယ်မှုတွေများလာနိုင်ပါတယ်လို့အီထိုရိုကလေးလာဆန်းစစ်သူဆိုင်မွန်ပီတာကပြောပါတယ်။လက်ရှိမှာအစိုးရကတရားရေးဆိုင်ရာထိန်းချုပ်မှုအဖြစ်ဒေါ်လာ၁၈ဘီလီယံလောက်တန်ဖိုးရှိတဲ့ဘစ်ကွိုင်း ၂သိန်း၁၀၀၀ခန့်ကိုထိန်းချုပ်ထားပါတယ်။သမရကျိုးပိုင်တဲ့အစိုးရရဲ့လမ်းစဉ်ကနေခွဲထွက်လာနိုင်လို့ခရစ်စတိုငွေကြေးလုပ်ငန်းပိုင်းကကောင်းဆောင်တွေကအကောင်းမြင်နေကြပါတယ်ရှင်။ မစ္စမနျူးစ်အဝါမစ္စမသတင်းအစီအစဉ်ကိုကျွန်မတူချန်ကတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေရှင်။